သောဒေမာမကြောက်သူများတရားတော်ဒီကနေ့ဟောကြားနာကြားမယ်တရားရဲ့အမိလေးကဒေမာမကြောက်သူများတရားတော်လူစင်မှုမှာရှိတဲ့ဓမ္မပရိသတ်တွေကိုဘုံတို့ရောက်တော့ရောက်ခိုက်ကျေးဇူးဆက်တဲ့အနေနဲ့မာသူရတော်မှာဇတ်တော်ကြီးကိုအခြေခံတစားဆင်းပြီးတော့ဒီမှာမကြောက်သူများတရားတော်ဆိုတဲ့တရားကိုဟောပေးပါမယ်ဒီမှာသုရသမဇေတော်ကြီးကရှေလျာသည့်အလျောက်မှတ်သားစရာတွေလည်းတော်တော်များပါတယ်ဒုရိညဒုရဂမတွေမှတ်လေ့လာပူကြတယ်ဘုံဘုံတို့မန္တရသမဇေကရရှိတဲ့သင်္ကန်းစာတွေလိုက်နာကျင့်သုံးစရာတွေကိုဘုံဘုံတို့ထုံလို့ပြီးတော့ပေးသွားမယ်တစ်ခေါက်အစားနဲ့အဆုံးဒီဘုံဘုံဟောသွားပြီးနောက်လည်းပြန်ပြီးတော့ဒုချုပ်ပြမယ်ဆိုတော့မာသူရသောမဆက်ကိုအခြေခံ၍သင်္မာမကြောက်သူများတရားတော်ကိုဟောကြမနာကြမည်ရှိဟုစွာမြတ်စွာဘုရားရှင်ကိုဓမ္မကဗျာလေးဆိုပြီးတော့ရှိခိုးမယ်ဘုံဘုံကအရှိကတစ်ခေါက်တိုင်ပေးမယ်ဒုရဂရမပရိသတ်တွေကသုံးခေါက်ဆိုပြီးတော့မြတ်စွာဘုရားကိုအာယုံယူရှိခိုးကြရမယ်ညံတော်အနန္တာမြတ်ဗုဒ္ဓမြတ်ဗုဒ္ဓဦးစွာရှိခိုးပါ၏ဖရာဦးစွာရှိခိုးပါ၏ဖရာညံတော်အနန္တာမြတ်ဗုဒ္ဓဦးစွာရှိခိုးပါ၏ဖရာညံတော်အနန္တာမြတ်ဗုဒ္ဓဦးစွာရှိခိုးပါ၏ဖရာညံတော်အနန္တာမြတ်ဗုဒ္ဓဦးစွာရှိခိုးပါ၏ဘုရားမြတ်စွာဘုရားကိုရှိခိုးပူဇော်ပြီးတဲ့နောက်ဒီနေ့ဟောကြားနာကြမယ်တရားတော်လေးကိုစကြရအောင်ဘဝင်သတ္တဝါတွေအားလုံးကိုမေးကြည့်ဒီမှာမကြောက်ဘူးလားဆိုတော့ကြောက်တာပဲဒါပေမဲ့ဒီမှာမကြောက်တဲ့လူရှိတယ်သူဃာမပေါင်းသူတို့ကောင်းနေလေဘုရားလောင်းသူရတော်မှလို့ဒီမှာမကြောက်သူတွေဖြစ်အောင်ဒီတရားလေးဟောပြပေးတာเนาะသူဘုရားလောင်းသူရတော်မှဘာကြောင့်ဒီမှာမကြောက်တာလဲဆိုတော့ဒီတရားထဲမှာနားအမှာเนาะအဲ့တော့ဇတ်တော်ကိုအချင်းချုပ်ပြီးတော့ပြင်လင်းချာပြเนาะမာသူရတော်မှဇတ်ကိုဘာကြောင့်ဟောရတယ်လဲဆိုလို့ရှိရင်မြတ်စွာဘုရားအင်္ဂုလိမာလာကိုအောင်တဲ့အခန်းတို့ဒီဘုရွေရှိကုရမှာပါတယ်အင်္ဂုလိမာလာအောင်တဲ့အခန်းဘုပဲဆုံးအပ္ပိကဆိုမြတ်စွာဘုရားကအင်္ဂုလိမာလာကဲ့သို့အလုံးမဲ့ကြမ်းတမ်းတဲ့တတ္တဝါတွေကိုရှင်ကြည့်အောင်ဆုံးမနိုင်စွမ်းရှိအင်္ဂုလိမာလာလူချမ်းကြီးလူလူသက်အဲ့ပြီးတော့လညူတွေဖြက်လိုက်စုလိုက်တာလညူပေါင်း1000ပြည့်တော့မယ်999ယောက်နောက်ဆုံးအတုမီတောင်တတ်တော့မယ်အဲ့ဒီချိန်မှာမြတ်စွာဘုရားအမိယဆုံးမပြီးတော့ကဲတိမ်းပြီးတော့ချွတ်လိုက်တယ်အဲ့ဒီအကြောင်းအရာကိုဆက်ပြီးတော့ယန်းတွေကမေးချောင်တာတယ်မြတ်စွာဘုရားအလွန်ပဲကျန်းတဲ့အင်္ဂုလိမာလာသုံးမနိုင်စွမ်းရှိတဲ့အနုတ္တရပုရိသဂုံနဲ့ပြည့်စုံတော်မူလာပါတယ်ဘုရားစာသည်မြတ်စွာဘုရားချီးမွမ်းလျှောက်ထားတဲ့အချိန်ယန်းတို့ရေငါဘုရားအခုမှအင်္ဂုလိမာလာကဲသူကျန်းတဲ့အလွန်ပဲကျန်းတဲ့သူတွေကိုကျင်းကြီးအောင်ဆုံးမနိုင်စွမ်းရှိတာမဟုတ်ဘူး။ဟိုးရှေးတိတ်ကာလကသုဒ္ဓတော်မှာဖြစ်စဉ်ကာလကလည်းမောရိသာရကဲ့သို့လူတွေသက်စားနေတဲ့လူချမ်းကြီးတွေကိုလည်းနေပေါ်ချင်းပြောနေတာဘုရားသုဒ္ဓတော်မှာအကြောင်းကိုပြောမှာမောရိသာရအကြောင်းဟုတ်နော်။အဲဒီမဲ့သုဒ္ဓတော်မှာကပောရိသာရကိုဆုံးမသွားပုံလေးတွေပောရိသာရနဲ့သုဒ္ဓတော်မှာအပြန်လန်စကားပြောပုံသင်္ကန်းစာယူစရာလေးတွေပုံပုံအထုံထုံပြသွားမယ်။ရတိသူရသမဇာကြီးထဲမှာအခန်းကဏ္ဍတော်တော်များများစုံတယ်မှတ်သားစရာတွေလိုက်နာကျင့်သုံးစရာတွေမြားကြီးပဲတစ္ဆာတရားကိုအဓိကထားဟောတာတယ်နောက်ရသတဏကိုအလိုမလိုက်ဘူးအဓိကထားဟောတာတယ်เนาะခါရပေါင်းတရား50လောက်ရှိတယ်ဒီဘုံတို့ဘုံမပြီမှာညာတရားဘဟောမျိုးဘူး3ညလောက်ဟောလို့ရအဲ့ရှိကြီးကိုဘုံဘုံကအတူချုပ်ပြီးတော့တဏှာတွင်တို့ဒကာရမစေဝံပရိသတ်တွေကိုအပြီးပြေးသွားမှာဆိုတော့ဘာမှမစားဇတ်တော်တွေထဲမှာ
ဇက်တော်ကြီးဆယ်ဘွဲကလွဲရင်ဒီမာသုရသောမကဇက်ကအရှိဆုံးပြောလို့ရကာရဘောင်150လောက်ရှိလို့နော်ဆိုတော့ချိုးပြီးတော့ဘုံမဟောပေးမယ်ဆိုတော့မာသုရသောမရဲ့ဇက်ရစားကကုရုတိုင်အိန္ဒပတ္တနဂူမြို့ကောရဗျမင်းမှာတာလီတယောက်ထုံးပေါ်ပေါက်တယ်သူ့ရဲ့အမိကသုဒ္ဓသောမနာမည်လေးပြောကြည့်အောင်မသူလဲဗျာသုဒ္ဓသောမတယောက်ရပြီနောက်ကဟိုဗာရဏသီပြည်ပြမတက်မင်းပြမတက်သူ့ရဲ့အမိကဘာသူလဲဗျာပြမတက်သူရသောမနဲ့ပြမတက်လောကမှာလူလောကရောက်လို့ထုံးပေါ်ပေါက်လာပြီအပြမတက်ကနောက်တစ်ချိန်ပရိသတ်ဖြစ်သွားတယ်ဒါနဲ့သူတို့အရွယ်ရောက်တော့ပညာသင်ခြင်းရောက်တော့တက္ကသိုလ်ပြည်သွားပညာတော်တွေသင်အဲ့ဒီသူရသောမနဲ့ပြမတက်မင်းသားလေးကတက္ကသိုလ်ပြည်သွားလမ်းမှာဇယက်တစ်ခုရှိတယ်အဲ့ဒီဇယက်မှာစတွေ့သူတို့နှစ်ယောက်တွေ့တော့မိတ်ဒီပွဲငွေချင်းနဲ့ဖြစ်သွားတယ်အဲ့ကိုပြည်ကိုပြန်ကြပြီဇလံကိုတို့ချုပ်ပြောနောက်မှတ်သားစရာအတိကသွားခြင်းကိုကိုတန်းကိုပြည်ကိုပြန်တော့သူရတော်မကမှားတယ်သူငွေချင်းတွေကိုလိမ့်လိမ့်မမနေဖို့เนาะငွေချင်းတရားကိုတိုင်နာခြင်းသုံးဖို့ကောင်းကောင်းမွန်မွန်နေကြဖို့သူသမီးပြင်မတတ်ကိုမှားတယ်ဒီလိုနဲ့ကိုတန်းမိကိုပြန်သူရဲ့ဖခင်ဘင်းကြီးတွေနေရစံတော့သူတို့အလိုလျောက်တမ်းမြေအုပ်ချုပ်တဲ့ဘီရင်တွေဖြစ်လာတယ်သူတော်တော်မှလည်းဘီရင်ဖြစ်သွားပြီပြင်မတက်ကလည်းဘီရင်ဖြစ်သွားပြီเนาะပြင်မတက်ကလူသားစားတဲ့အချိန်အစားပြီးပရိသတ်ရဖြစ်တယ်အခုချင်းတော့ပရိသတ်ရမခေါ်သေးဘူးအဲ့မှာအဲ့ပြင်မတက်မှာသူ့မှာစဖို့မှုတယောက်ရှိတယ်သူရဲ့စဖို့မှုနာမည်ကရာသကเนาะစဖို့မှုနာမည်ကပါတယ်လေဗျာရာသကဗမာလူကိုတော့ရာသကသူဗမာစကားမှာရှိတယ်မြေကရာသကချိုင်းเนาะချက်ထားတဲ့ဟင်းတွေကိုမြို့ဝကြောင့်မပိတ်မိလို့ခွေးဝင်စားနေပြီးတော့နောက်တည့်ရပြင်မရက်ကိုပွဲတော်ဆက်ဖို့ဟင်းမရှိတော့အဲ့ဒီနေရာဥပုန်နေဖြစ်တော့ဈေးမဖွင့်တော့အသားဝယ်မရအဲ့တော့သဘောမူဂျာတကဘာကြံလို့ဆိုတော့တုတ်တန်ဝင်သွားတယ်အဲ့ဒီနေမှာမြုပ်တဲ့အလောင်းကိုဖော်ပြီးချက်လိုက်အဲ့ဒီပြင်မရက်မင်းကိုပွဲတော်ဆက်တယ်ပြင်မရက်မင်းအဲ့ဒီလူသားကိုစားမိပြီလူသားပါဗျာကဲဒီကိစ္စအရေးကြီးတယ်မင်းဘာမှမသိစေနဲ့မင်းကနှစ်ယောက်ပဲသိပါစေ။နောက်နေပါသားမှမချင်တဲ့ဒီသားပဲချက်။ဒါသာပဲချက်ခိုင်းတယ်။တဖြည်းဖြည်းထောင်းနေတဲ့လူတွေနေချင်းသမားတွေထုတ်ချက်တဖြည်းဖြည်းထောင်းထောင်းလုံးကုန်းကုန်းတော့ဒီသွားလမ်းပေါ်မှာအသည်ပြာထုတ်ချပြီးတော့ဖမ်းတယ်။အသည်ပြာထုတ်ဖမ်းတဲ့လူတခုဆိုပြီးတော့ထောင်းတဲ့ထက်အဲ့တော့ပရိသတ်တော်ကိုချက်ကျွေးဖို့သူတို့ရဲ့ဒီအထုတ်ဘူးမှမကောက်ရဲတော့နော်ခါရကြတော့လေဥပဒေကကြောက်ပြီးတော့လိုက်လိုက်နာတာလည်းရှိတယ်ဆိုတော့တဖြည်းဖြည်းမဖြစ်ဘူးဆိုပြီးတော့အတိုင်းသူပြည်သားတွေကတော့ထောင်ထဲကလည်းလူတွေမရှိတော့လူတွေလည်းပျောက်လာသေးလာပြီနန်းတော်ရှိသွားပြီးတော့အော်ရာခုကီလိုဆိုရင်ဆန္ဒပြတာပေါ့နော်စပီကာကတော့တရားမွန်ရဲ့အော်နေနေတဲ့သွားအော်တော့မြင်းကြီးကမသိချင်ဆောင်းနေနော်တိတော့တိတော့သူမသိချင်ဆောင်းနေဖမ်းမိပါဆိုတော့သူကသူဖမ်းအောင်ရှိတာအဲ့ဒါနဲ့ကာလဟက်ဆိုတဲ့အမတ်ကြီးရှိတယ်။ကာလအမတ်ကြီးကိုသွားတိုင်တယ်။ကာလအမတ်ကြီးအယတကကိုမေးတယ်။အယတကမဖြေရဘူး။အနေကျမေးတော့ယတကလည်းမနေနိုင်တော့ဖြေလိုက်တော့နောက်ဆုံးဘီညင်းကြီးကိုယ်တိုင်စားနေတာဖြစ်နေတယ်။တန်လျက်ရေယတကရေတဲဦးရေယူပြီးတော့တော်ထဲထွက်သွားတယ်။ဟုတ်ပြီ။အဲ့လိုနဲ့တော်ထဲမှာဖြတ်သွားပြက်လာလူတွေကိုဖမ်းတပ်ဖြတ်စားတော့ရင်ဘူးမတော်တယ်မသွားရတော့တရားတော်ကမှာပုံနာတယောက်ကဒီရသက်ပေါ်ရတာကိုဖမ်းလို့တဲ့အတွက်ကြောင့်သူကရှိရနေအယောင်ပြပြေးတယ်။နောက်ကပတ်စံပြီးပြီးငှားလာတဲ့လူတွေပါတယ်။အဲ့ဒါနဲ့အတင်းလိုက်တော့ပေါ်ရတာခြုံခုံလိုက်တဲ့ဟိုဘက်ကရှမ်းကိုကြည့်ကိုနေမိတယ်။ခြေတော်မှာသူ့ရဲ့နဲ့တန်ရာတွေရပြီ။မပြေးနိုင်တော့အဲ့ဒါနဲ့သူညောင်ပင်တစ်ခုကိုခိုးတယ်။အဲ့ညောင်ပင်မှာညောင်ပင်ဆောင်နဲ့ကြီးရှိတယ်။ဘယ်မှမသွားနိုင်တော့ညောင်မေသောနဲ့ကြည့်ကိုသူကတိုင်တယ်တဲ့သူ့ရဲ့အနာကိုအမြန်ပြောင်းကုပေးပါကုပေးမယ်ဆိုလို့ရှိရင်တရားတော်သောမင်းကြီးရဲ့သွေးတွေကိုဆက်သပါမယ်ဆိုပြီးတော့သူ့သူဂရီတဲတာညောင်မေသောနဲ့ကြီးလည်းမတောင်းဒီလိုနဲ့ခုနှစ်ရက်အတွင်းသူကဘာမှမစားတော့အနာအလိုလျောက်ပျောက်သွားတော့လူလျောက်ပျောက်သွားတော့သူကညောင်မေသောညောင်မေသောနဲ့ကြီးကိုပူဇော်မလို့ဖမ်းတာပြီးညောင်မင်းကိုစိုးရိမ်နဲ့ရိုက်ပြီးတော့တွဲထားတယ်အဲ့တော့ညောင်မေသောနဲ့ကြီးမှအကြက်ရိုက်နေပြီဒီပေါ်ရတာဘယ်လိုလုပ်မှမသိငါလည်းမတောင်းဆိုဝင်နေမင်းနေဖန်းငါရဲ့ညောင်မေအောင်မှလာပြီးတော့ချိန်ထားဒီလိုနဲ့နေမင်းကြီးလေးပါးကိုသွားပြီးတော့အခုညင်တောင်းတိုင်မင်းတယ်
်အမိလေးပါလည်းမဆုံးပြနိုင်တော့တရားကိုသွားပြီးတော့မေးခိုင်းတယ်။တရားမင်းကညောင်မင်းဆောင်နဲ့ကိုအကြံပေးလိုက်တယ်။ပောရိသရာပညာရှိတယ်။ဒီကျမ်းတန်းနဲ့ဆိုးသွားနေတာကိုသူတတော်မှာဘယင်ဆုံးမမှတာနဲ့ကျွတ်မယ်။ဆိုပြီးတော့ညောင်မင်းဆောင်နဲ့ကြီးကယဟန်အသွင်နဲ့ကိုတင်ရှားပြပြီးတော့အဲ့သူတတော်မှာမင်းကိုဖမ်းခိုင်းတယ်။တကယ်တော့သူ့ကိုချွတ်ချင်လို့ဒီလိုနဲ့တရသောအခါမှာသုဒ္ဓသောမမင်းကဘုရင်နန်းတော်ကနေပြီးတော့ရေကန်ကိုခေါင်းဆေးမင်္ဂလာခွကိလို့ဆိုခေါင်းလျှော်ထွက်တာနော်ခေါင်းလျှော်တဲ့ရေကန်ခေါင်းလျှော်ထက်တဲ့ကံကိုပောရိသရာကြာရွက်အောင်မှသွားပုံပြီးတော့စောင့်နေတယ်နော်ဇလန်အပွင့်ကိုရောက်တော့မယ်အဲ့ဒါနဲ့ဘုရားသုဒ္ဓသောမမင်းတို့ဇာတိနဲ့ထွက်လာတာကိုသူကမင်းတို့ဇာတိလေးတော့မဖမ်းသေးဘူးမင်းတို့ဇာတိချွတ်ခေါင်းဆပြီးလျှော်နေတဲ့အချိန်ကျမှကြာရွက်အောင်ကနေထွက်ပြီးတော့ပောရိသရာနေပြီးတော့သုဒ္ဓသမကိုဖမ်းပြီးအခုမှထမ်းပြီးအချမ်းသောဘီနေဖမ်းစဉ်ကာလက6လ6ကိုဆွဲနောက်တွင်တော့ထားပြီးတော့ဘီနေရဲ့ကောင်းကိုသူ့ဖောင်းနဲ့ပေါက်ပြီးတွင်တော့ဆွဲတာသို့တော်ဒီသုဒ္ဓသမကသူ့ရဲ့တကယ်ချင်းနဲ့ဖြစ်ခဲ့ဘူးတယ်ဆရာနဲ့တော်ခဲ့ဘူးတော့တေချာကောင်းကောင်းမှမခုမှထမ်းပြီးတော့ပြေးတယ်အဲ့ဒီမှာပြေးတော့ကောင်းချော်ရဲ့တန်လန်းတန်နဘောရိတာရာသုဒ္ဓသောမကိုမေးတယ်သူထင်တာသုဒ္ဓသောမသေမှာကြောက်လို့မျက်ရည်ကျနေတယ်ထင်တာတကယ်တော့ကောင်းမွားစပင်နေရဇက်ဇက်နဲ့ကြာတယ်သုဒ္ဓသောမဟေမင်းသေမှာကြောက်သလားသေမှာကြောက်သလားဘလို့မေးတာလဲသေမှာကြောက်သလားအဲ့ဒီမှာသုဒ္ဓသောမကဖြေပြီဘောရိတာရာငါသေမှာမကြောက်ပါဘူးဘလို့ဖြေလဲဒီမှာမကြောက်ပါဘူးကြောက်ကြတယ်မင်းဒီမှာမကြောက်မင်းတော်တော်ထူးဆန်းနေတယ်နော်အဲသူ့မှာမင်းမှာဒီမှာမကြောက်တဲ့ဂါထာမန္တရားအစွမ်းတွေရှိနေမယ်ဒီလိုထင်တာတကယ်တော့မဟုတ်ဘူးသုဒ္ဓသောမမှာဂါထာမန္တရားမရှိဘူးသူ့မှာရှိတာကကုသိုလ်ကောင်းမှုတွေရှိတယ်ဘာတွေရှိလဲကုသိုလ်ကောင်းမှုသုဒ္ဓသောမကကုသိုလ်ကောင်းမှုရှိတော့ဒီမှာမကြောက်ဒီမှာမကြောက်ဘူးနော်ပြီးတော့ဒီမှာမကြောက်ရှင်းအကြောင်းငါးချက်ခါတာလေးပုံပြီးတော့ပြောပြเนาะအဲ့တော့ပထမအခုဘဝနေပြီးတော့အတူရှင်းလောက်တဲ့နေရာမှာသုဒ္ဓသမဘုရားသက္ကအချိန်တင်ပြောတယ်ဒီမှာမကြောက်ရှင်းအကြောင်းတရားတွေမေးတယ်ကဲဒီမှာမကြောက်ရှင်းအကြောင်းတရားကိုမင်းသိချင်တဲ့ဒီမှာမကြောက်ရှင်းအကြောင်းတရားတွေငါပြောပြသို့တော့အိမဂရီလူမသစ္စာဆိုတဲ့အတိုင်းငါနန်းတော်ကနေခေါင်းဆေးမင်္ဂလာပြုလို့မလို့ရေကန်အသွမ်းမှာနန္ဒပုံနာကိုတွေ့ခဲ့တယ်။ဘာပုံနာလဲဗျာ။နန္ဒပုံနာ။နန္ဒပုံနာကနေပြီးတော့သုဒ္ဓသောမကိုရှောက်တယ်။ပြီးရင်သုဒ္ဓသောမရေတန်ခါလေးဘုကကတ္တဗမြတ်စွာဘုရားဟောထားတာပါ။အဲ့တရားလေးဘုကဘာသူဟောတယ်။ကတ္တဗမြတ်စွာဘုရားကတ္တဗမြတ်စွာဘုရားဟောထားတဲ့ဒီကာရလေးဘုကိုအရှင်ဘယင်ကြီးကိုဆက်သပါရစေပြောပြပါရစေအေးဒါဆိုရင်ကောင်းပြီနန္ဒဘုနာရေငါခုထွက်လာတာတော့ခေါင်းလျှော်မင်္ဂလာခေါင်းစင်မင်္ဂလာပြုလို့မလို့ထွက်လာတယ်ငါခေါင်းလျှော်ရီမိုးချုပ်ပြီးနန်းတော်မှာနန္ဒဘုနာကြီးဟောမဲ့တရားလေးဘုကိုနာကြပါရစေအနာကြပါမယ်လို့ဂရီပေးခဲ့တယ်စရဏဘုံနာရဟိုသုဒ္ဓသမရဲ့နန်းတော်သွားပြီးတော့စောင့်နေနော်သုဒ္ဓသမရဲ့နန်းတော်မှာစောင့်နေတာဒီမှာစောင့်နေတာလေသုဒ္ဓသမနန်းတော်သွားစောင့်နေဆိုတော့အဲ့ဒီမှာစကားတန်းတန်းကြံနေခဲ့ဂတိလေးပေးထားခဲ့ပြီနန္ဒဘုံနာရငါပြန်လာခဲ့မယ်မင်းဟောမယ်တရားလေးဘုဘာလာနာပါမယ်ဂတိပေးထားခဲ့တာရှိတယ်ဒါကြောင့်သူကနေပောရိသရာကိုရှင်းပြပောရိသရာရေမင်းကတလူကတက်ပါသောစားလူကစားပါသို့တော့မင်းမှာဂရိလူမန်သစ္စာဆိုတဲ့တည်းငါကအနန္တပုံနာကိုကတ္တဗဖရာဟောတဲ့တရားလေးပုဂ္ဂိုလ်ပြန်ပြီးတော့လာပါမယ်နာပါမယ်လို့ဂရိပေးကြတာရှိတယ်။ဒါကြောင့်ငါအဲ့တရားတွေသွားနာပါရစေ။ပထမတော့ပောရိသရာကသုဒ္ဓသမကိုထင်းတယ်။ဒီမှာကြောက်လို့အလွတ်ယုံတာညံများတာလမ်းချောင်းရှာတာသူထင်းတယ်။တော်တော်နဲ့မလို့ခွင့်မပေးဘူး။အဲ့ဒီမှာပေါ်ရီနာရကိုသူခွန်းလို့အောင်စိတ်နူးညံ့တော့
ဘယင်သူတ္တသောမှာကဓာတ်တို့တန်လျက်တို့ကံပြီးတော့သူစီးခြင်းရေစုံတို့မစီးပဲရေညာတို့ဆန်တက်ခြင်းဆန်တက်ရာဤငါဘယ်တော့မှမဟုတ်ဘူးငါသာပြောမိမှာမဟုတ်ပရမဥပမာကမိုးဘော်ကလေနဲ့လားဒုတိယဥပမာကမြစ်ထဲကရေမြစ်ထဲကရေသည်ထုံးစားဖြင့်ဘယ်လိုစီးတယ်ရေစုံမစီးတယ်ရေစုံစီးနေတဲ့မြစ်ထဲကရေတွေကရေညာကိုဆန်တက်ခြင်းဆန်တက်သွားမယ်သို့တော့ပရိသတ်တွေငါဘယ်တော့မှမူသားပြောမှာမဟုတ်ဘူးဥမာနှစ်ခုရပြီနံပါတ်3ဥပမာကတို့တက်ရှိနေတဲ့နေ့တွေဟာဒီကဘာမြေကြီးမှောက်သွားခြင်းမှောက်သွားရည်ငါဘယ်တော့မှမူသားပြောမိမဟုတ်အဲနံပါတ်3ဥပမာနော်ကဘာမြေကြီးပြောင်းကြံဖြစ်သွားရင်ဖြစ်သွားမယ်ကွာပရိသတ်ရာရည်ငါမူသားပြောမှာမဟုတ်ငမမင်းစီပြန်မလာပဲကိုမလို့ပြန်လာမယ်နော်ဥပမာတစ်ချက်ရပြီလေ3ချက်ရနံပါတ်4ဥပမာကပရိသတ်ရာရည်တဲ့မြင့်မတော်ကြီးနေရာရွေ့သွားခြင်းရွေ့သွားရ၏။ဒါပဲတော့မှမူပုံမှာကမြင့်မတော်နော်။နံပါတ်၄ပုံမှာပါလဲဗျာ။နံပါတ်၁ကနေနေလာ။နံပါတ်၂ကမြင့်ထဲရရှိ။နံပါတ်၃ကကဘာမြေကြီး။နံပါတ်၄ကမြင့်မတော်တဲ့။ဥမာ၄မျိုးလေးနဲ့သူသစ္စာချိန်ဆပြသွားတာတိတ်ပြီးတော့မသားစရာကောင်း။တိတုရသောမဇ္ဇကအတိကသစ္စာကိုသစ္စာတရားကိုပြောပြခြင်းနော်ဘုရားမပြောဘုံကိုပရိသတ်ရာသူ့ကိုတရားနာခွင့်ပေးအောင်တရားနာခွင့်ပေးလိုက်တယ်သူတို့နဲ့သူ့ရဲ့နန္ဒကိုပြန်နန္ဒဘုံနာစောင့်နေတယ်ကဲနန္ဒဘုံနာစီရနေပြီးတော့တရားလေးဘုံနာကြပြီတရားဗန်နှစ်ဘုံလေဗျာဟုတ်ပြီဒီဇက်တော်ထဲမှာလူတွေကဘာကြီးဒီမှတ်မှာနန္ဒဘုံနာထံကနာကြတဲ့တရားလေးဘုံရဲ့ဒီမှာမကြောက်ရှင်းအကြောင်းကတော့စာလုံးကတော့တကိန်ဒီဝမဟာရာဇသဗ္ဗိဟောတိသမာဂမောသာနံသင်္ကတိပါဠိတိနာသဗ္ဗိဘုသင်္ကမောနော်အတူတူပြောပြမဟာရာဇမြတ်သောမင်းကြီးသဗ္ဗိသူတော်ကောင်းတို့နှင့်တကိန်ဒီဝတကြိမ်သာလင်ယောသမာဂမောအကျင့်ပေါင်းပေါ်ခြင်းသည်အတ္တိရှိရင်မြပင်ပေါင်းပေါ်ရတော်လည်းပဲနံထိုသူကိုပါဠိတိအဘယ်ဒုက္ခရီမကြရအောင်သူရိနတ်ပြည်နိဗ္ဗာန်သို့ရောက်ရအောင်ဆောင်လျှောက်နိုင်ပါ၏အာသဗီသူတော်မောသေယုမာတို့နှင့်ဘ ഹു သင်္ကမောကျင်းဖန်များစွာပေါင်းဖော်ပါတော်လည်းပဲနာပါလိတီအဘယ်ဒုက္ခရီမရောက်အောင်မဆောင်လျှောက်နိုင်ပါသူရိနတ်ပြည်နိဗ္ဗာန်ရောက်အောင်မဆောင်ရနိုင်ပါအဲ့ဒါနံပါတ်၁တရားနော်ဘမလိုတို့ချုပ်ပြီးပြန်ပြောမယ်မင်းကြီးသူတော်တော်မရေသူတော်ကောင်းတို့နှင့်ပေါင်းဖော်ခွင့်ရမယ်တချိန်သာပေါင်းဖော်ခွင့်ရမယ်ဆိုတော့လည်းပဲသူတော်ကောင်းအနေနဲ့ပေါ့ဆောင်ရွက်ပြီးနိုင်တယ်ပူဆောင်ပြီးနိုင်တယ်ဒါပေမဲ့သူတော်မဟုတ်သူမာတို့ ਨੇ ပေါင်းဖော်ရမယ်ဆိုရင်တော့ဘယ်ဒုက္ခတိရောက်မဲ့အရေးကလည်းမတားမြစ်မကယ်တင်နိုင်ဘူးသူတို့နဲ့ပြည်နိဗ္ဗာန်ရောက်အောင်လည်းဘလို့မှမကယ်တင်နိုင်မဆောင်ရွက်နိုင်ဘူးအဲ့ဒါပြောတာအဲ့ဒါနံပါတ်၁ကလားနော်ဒီနေရာမှာဥပမာလေးနံပါတ်၁တရားရဲ့ဥပမာလေးမှတ်ရအောင်ဘဝမှာတိုးတဲ့ကြီးဝါပြည့်စုံခြင်းသူတော်ကောင်းနဲ့ပေါင်းရမယ်။ဘဝမှာတိုးတဲ့ကြီးဝါပြည့်စုံခြင်းသူနဲ့ပေါင်းရမယ်။သူတော်ကောင်းနဲ့ပေါင်းရမယ်။ဒါပေမဲ့သူတော်မဟုတ်သူမာတဲ့နဲ့ပေါင်းဖို့ရှင်တွဲမယ်ဆိုလို့ရှိရင်တဲ့။လဆုပ်ရက်မှာထွက်တဲ့လလိုပဲ။ဘာနဲ့တူ။လဆုပ်ရက်မှာထွက်တဲ့လနဲ့တူတယ်။လဆုပ်ရက်မှာထွက်တဲ့လသည်ပြည့်ရနေတဖြည်းဖြည်းဆုပ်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 ကွဲပြောက်သွားတယ်လို့သူတော်မဟုတ်သူမာတို့ ਨੇ ပေါင်းပေါ်တဲ့သူတွေကသူတွေဘဝတိုးတက်မှုမှာဆုပ်ယုပ်ပြီးတော့တပြေးပြေးကျဆင်းသွားတယ်ဟိုအပေဒုက္ခတိလျှောက်တဲ့အထက်တိုင်းအောင်ပဲမသားစရာကောင်းတယ်အဲ့တော့တို့ဓမ္မတွေပထမတရားတစ်ပုဒ်မှာမှတ်ရမယ်ဥပမာကလာဇန်ရဲ့မှာထွက်တဲ့လရဲ့လာဇိုလာဇန်ရဲ့မှာထွက်ဆိုရင်ဘာနဲ့တူလာဇိုရဲ့မှာထွက်တဲ့လနဲ့တူတယ်တို့လေးမှတ်ထားလိုက်ဘာလို့တရားတော်ရနော်နောက်တစ်ပုဒ်သွားမယ်တို့တနိုင်အတွင်းကိုအများကြီးရောက်ဖို့ပေးသွားမယ်နော်ဘာမှပြီဆိုရင်တော့ဘုံကဟဲ့ပြတာကာလာတွေပါလိမ့်ညညသုံးညနှစ်ညသုံးညခွဲဟောတာနော်အဲ့တော့ဘုံတနိုင်တွေတိုင်းနဲ့နောက်ဒုတိယကာလာကသဗ္ဗိရေဝသမာသေထသဗ္ဗိကုပ္ပေထတန်တဝံတတံတရမမေညာယသေယောဟောတိနပါပိယောမဟာရဇမြတ်သမင်းကြီးသဗ္ဗိရေဝသူတော်ကောင်းတို့နှင့်နာသင်သမာတိထပေါင်းဖော်ရ၏သဗ္ဗိသူတော်ကောင်းတို့နှင့်တန်တော်ပေါင်းဖော်ခြင်းကို
ကုတ်ပေထပြုရ၏တတံသူတော်ကောင်းတို့၏တတံဖျားဆိုင်သောသူတော်ကောင်းတို့၏တတံမှန်သူတော်ကောင်းတရားကိုအင်ညာရတည်လက်တည်မယ်ကျင့်လက်ကျင့်မယ်ဆိုလို့ရှိရေတေယောအကျိုးမြတ်သည်ဟောဒီဖြစ်ပါ၏နာပါပြီးရောဘယ်တော့မှဆိုးကျိုးမဖြစ်ပါဘီပြောလို့တာကမြင့်ကြီးရေသူတော်ကောင်းတွေနဲ့ပေါင်းသိလို့သူတော်ကောင်းတရားတွေကိုသူတော်ကောင်းဘုရားဆိုင်သောသူတော်ကောင်းတွေရဲ့နိဗ္ဗာန်တရားကိုနာချားခွင့်ကျင့်သုံးခွင့်အဲ့နာခွင့်ရမယ်သိခွင့်ရမယ်ဆိုလို့ရှိကိုယ်ကမမြဲပုံနဲ့နော်သင်္ကရဓမ္မမမြဲပုံနဲ့ပရမတ္ထဓမ္မအကြောင်းလေးပြောပြစီရန်တိဝေရာဆိုရင်ပျက်စီးခြင်းသဘောရှိတယ်ပုံမင်းယူရင်ပျက်စီးခြင်းသဘောရှိတယ်ဘာရှိတယ်ဗျာပုံမင်းတန်တော်ဟဝေတပိပဝေတယံတိတတင်းစဓမ္မောနဇရံဥပတိတတင်းစဘုရားဆိုင်သောသူတော်ကောင်းတွေဓမ္မောနိဗ္ဗာန်အစရသောတရားသည်ဇရံဆွေးမြေယူခြင်းအိုမင်းခြင်းသို့နဥပတိမကရောက်နိုင်ပါမရှိကောင်းကြည်လိုက်နဗန်းစဒူရေပထဝီစဒူရေပါရံသမုဒ္ဒတတထာဟုဒူရေတတောဟဝေဒူရတရံဝရံတိတတင်းစဓမ္မောအတတင်းစရာစသာကောင်းကင်တိလီဒူရေမြေကြီးနှင့်ဝေကာလပါ၏ပထမပေးတဲ့ဥပမာသုရသမမင်းကြီးရဲ့တဲ့ကျွန်တို့မိုးကောင်းကင်ကြီးကအဲ့မဟာမရုကြီးနဲ့ဝေကွာပါတယ်ပထဝီဇာမဟာမရုမြေကြီးတိလီဒူရေကောင်းကင်နဲ့ဝေကွာလပါ၏အဲ့လားတို့ပဲမာရုမြေကြီးကလည်းကောင်းကင်နဲ့ဝေကွာတယ်တဖက်ကန်းသည်အတ္တရှိပါ၏တံပါရန်တို့ဤကျတို့အလုံးမဲ့ပြောကြတဲ့သမုဒ္ဒရာကြီးရှိတယ်အဲ့သမုဒ္ဒရာကြီးအလဲကိုရောက်ဟိုဘက်ကြည့်လဲကံမမြင်ဒီဘက်ကြည့်လဲကံမမြင်ဟိုဘက်ကံကဟိုအခြားတစ်ဘက်ကံကိုဝေးกว่าတယ်လို့တဲ့နော်ဥပမာနှစ်ခုရသွားပြီဘုဒ္ဓယောဝေးกว่าပါတယ်လို့ဝရန္တိပြောဆိုကြပါတယ်မိန့်ဆိုကြပါတယ်သူတော်ကောင်းတရားနဲ့သူတို့မတရားကိုဥပမာလေးနဲ့ပြပြီးတော့ပြောသွားတာသူတော်ကောင်းတရားနဲ့တေယုမာတေကအလုံးပဲဝေးกว่าတယ်ဘလို့ဝေးกว่าလဲကောင်းကင်နဲ့မာဘရီဝေးတယ်လို့မာဘရီမြေကြီးနဲ့ကောင်းကင်ဝေးกว่าတယ်လို့သမုဒ္ဒရာကြီးရဲ့ဟိုဘက်ကန်းနဲ့ဒီဘက်ကန်းဝေးတယ်လို့တဲ့သူတော်ကောင်းတရားနဲ့တေယုမာတေကတခြားစီပဲဗရာဒလန်တန်တလန်ပဲသူတော်ကောင်းတရားဒီအသူရိနဲ့ပြည်နိဗ္ဗာန်သို့ရောက်စေတယ်သူတော်မို့တေယုမာတော်တရားတွေကအမေဒုက္ခတိသို့ရစေတယ်ဒါကြောင့်ဗရဒလန်တန်တလန်ဖြစ်နေတယ်ကောင်းကင်နဲ့မြေကြီးဝေးသလိုမြေကြီးနဲ့ကောင်းကင်ဝေးသလိုသမုဒ္ဒရာဟောဘကန်းနဲ့ဒီဘကန်းနဲ့ဝေးသလိုဝေးပါတယ်လို့အနန္တပုံနာကသုရသောမမင်းကိုတရားဗန္ဓဘုဟောပြလဲဗျာလေးဘုဟောပြသွားတယ်အဲ့ဒါနဲ့သုရသောမမင်းကအနန္တပုံနာထံကတရားဒီတရားလေးကိုနာကြလို့မှအာရကြည်နဲ့နှစ်တော့ပြီးတော့နှစ်ခုပြပြီးတော့မှတ်သားစရာရှိသေးတယ်ပညာရှိသူတော်ကောင်းတွေကအသိဉာဏ်ဘုသူတ္တရမယ်ဆိုလို့ရှိရင်ဆိုတာမရှိဘူးအများအားဆာလောင်မုတ်သိနေတယ်ဆိုတော့ဥပမာနှစ်ခုလေးနဲ့ပေးတယ်နံပါတ်1ဥပမာကမဟာသမုဒ္ဒရာနံပါတ်2ဥပမာပါလဲဗျာမဟာသမုဒ္ဒရာဒီမဟာသမုဒ္ဒရာကြီးအလုံးမဲ့ပြောကြတယ်မိုးတွေဘလောက်ရွာရွာရေတွေဘလောက်ကြီးကြီးရေတွေဘလောက်စီးစီးမဟာသမုဒ္ဒရာကြီးတွေဝင်သွားတယ်မဟာသမုဒ္ဒရာပြည့်တဲ့ရှန်တယ်ဆိုတာရှိသလားမရှိဘူးတဲ့မာသမုဒ္ဒရာကြီးသည်ရေဖြင့်မယောင်ရဲသလိုပညာရှိသူတော်ကောင်းတွေကအသိဉာဏ်ဘုသူတ္တကိုသိရမယ်သူတော်ကောင်းတရားကိုနားကျရမယ်မှတ်သားရမယ်ဆိုရင်အမြဲတမ်းဘယ်တော့မှကြည်နဲ့အားရတယ်နှစ်သက်တယ်ဆိုတာမရှိဘူးအမြဲတမ်းဆာလောင်မသိနေတယ်သိပြီးရင်သိကြည့်ခြင်းပဲနားပြီးရင်နားကြည့်ခြင်းပဲနော်အသိဉာဏ်ဘုသူတ္တရလေပို့ပြီးတော့ရှားလေခြင်းပဲလေးပဲနော်ပညာရှိသူတော်ကောင်းတွေကအသိဉာဏ်ဘုသူတ္တရမယ်ဆိုလို့ရှိရင်မာသမုဒ္ဒရာကြီးကိုပဲတဲ့ရေတွေဘလောက်ပဲလာလာသူတက်ကိုရေတွေဘလောက်ပဲဝင်းဝင်းမာသမုဒ္ဒရာကြီးကအာရကျင်းတဲ့နှစ်သက်တယ်မရှိသလိုတဲ့သူတော်ကောင်းတွေအသိဉာဏ်ဘုသူတ္တရမယ်ဆိုရင်အာရကျင်းတဲ့ဆိုတာမရှိဘူးရပြီးရင်ရခြင်းချင်းပဲသိပြီးရင်သိခြင်းချင်းပဲနံပါတ်1ဥပမာနံပါတ်2ဥပမာမှန်မယ်နံပါတ်2ဥပမာကမီးနဲ့တူတယ်ပါနေတူတယ်ဗျာမိဘုံကြီးရှိတယ်ပြီးမိဘုံကြီးပြီးတောက်ဖို့အတွက်ထင်းနေထည့်ရ
ဘာတွေထဲလဲချင်းနေထဲမှာဒီမိဘုံဆက်တော့ဒီမိတောက်ကြီးမငိမ့်မှုအတွက်ချင်းနေခဏနဲ့ဆက်တဲ့ပေးရတယ်အဲ့ဒီမိသည်ချင်းဖြစ်မယောင်ရဲ့သလိုတဲ့ပညာရှိသူတော်ကောင်းတွေကသူတို့တဲ့အသိဉာဏ်ဘုဒ္ဓတရားတွေရရှိမယ်သူတော်ကောင်းတရားတွေနာကြရမယ်သိခွင့်ရမယ်ကျင့်သုံးခွင့်ရမယ်ဆိုရင်ဘယ်တော့မှအာရတယ်ကျင့်တဲ့နှိမ့်တယ်ဆိုတာမရှိဘူးအမြဲတမ်းဆာလမုန်တိတ်နေတယ်ဥပမာမမျိုးရလဲဗျာနှမျိုးရသွားပြီနံပါတ်1ဥပမာကမဟာသမုဒ္ဒရာနံပါတ်2ဥပမာကမီเนาะဥပမာနှမျိုးနဲ့ပညာရှိသူတော်ဆုံးတို့အများရန်ဆာလောင်မှုသိနေတယ်အဲ့ဒါနဲ့သူရတော်မနန်းတော်ကနေပြီးတော့ပေါ်ရတာစီပြန်သွားပြီသူစီပြန်သွားလဲဟုတ်ပြီဆက်ကြောင်ပြန်ဆက်ကြတယ်เนาะဆက်ကြောင်ကပေါ်ရတာနဲ့သူရတော်မတွေ့နေပြီအာယရှင်လန်းသွားပြန်ပေါ်ရတာစီပြန်လာသူ့ကိုတတ်မယ်ဆိုတာသိတယ်ဒီအမေဆိုတာလည်းသိတယ်ဒီမှာမကြောက်လို့ပြန်သွားတာဒီမှာမကြောက်လို့ပရိသတ်ရာစီပြန်သွားတာဘာဖြစ်လို့ပြန်သွားတာလဲအဲအဲ့ဒီမှာဒီမှာမကြောက်ခြင်းအကြောင်းပါချက်ခဏနေလာတော့ဆိုတော့ပရိသတ်ရာညောင်မကြီးအောင်ပါတစိုးတွေကိုချုံနေတယ်ဒါကြီးနဲ့เนาะလူတွေတက်ဖို့အတွက်အဲ့တော့သူရတော်မှာပရိသတ်ရာစီပြန်သွားခြေဆံကြရက်ကြည့်လိုက်တော့သူရတော်မှာမြင်ဖြစ်နေတယ်ဟောဒီလူလူဆောင်ကောင်းပါလားသူတက်မယ်ဆိုတာသိတာနဲ့သူတည်မယ်ဆိုတာသိတာနဲ့သူပြန်လာတယ်ပရိသတ်ရာကတကယ်တမ်းတော့အေးမဟာသုဒ္ဓတော်မှာပြန်မလာရင်တော့သူ့လက်မောင်းသူဖောက်ပြီးတော့ဒီညောင်မင်းကိုပူဇော်လိုက်မယ်လို့ဆုံးဖြတ်ထားတာသူတော်မှာလာတော့လေတက်တော့မှာပေါ့ဒါတော့ဒါသူသဘောထားသို့တော့သူစိတ်ပြောင်းသွားပုံလေးသူတော်မှာစည်းရုံးပုံလေးပြောပြเนาะဆိုတော့အယဝန္တာနဲ့ကဲပရိသတ်ရာကြီးငါနာနာပုံနာတဲ့ငါတရားလေးကိုနာကြားဝင်ရခဲ့ပြီ။ဒါရနာကြားပြဆိုတော့အဲ့ခုနတရားလေးကိုဟောပြနော်။တရားလေးကိုထားလိုက်ကြဆိုထပ်ပြီးတော့ယူထပ်ဟောနေရှင်းနိုင်ထိုးသွားအောင်။အဲ့တရားလေးကိုနားလိုက်ရအောင်။နားလိုက်တော့ပရိသတ်ရာကစိတ်တည်းအတင်းနုညံ့ပြီးတော့ပြောင်းသွားတယ်။ဟောအဖို့တန်တဲ့သူတော်ကောင်းတရားတွေပါလား။အားမဖြင့်သူတော်ကောင်းတရားတွေနဲ့ဝေးပြီးတော့သူရုံမှဖြစ်နေလိုက်တာ။အပေဒုက္ခရီသူယောက်ျောင်းတရားတွေကကျင်းသုံးနေတာငါပဲပဲတုတ်တွေရောက်မယ်လမ်းကိုရှောင်နေပါလားသူရိနဲ့ကွာနေပါလားဟောငါတို့မကြီးဖြစ်နေပါလားဆိုတာကိုအတိတရားဝင်ပြီးတော့အတိတရားဝင်ပြီးတော့သူနူးညံ့သွားတယ်ပရိသရကနေပြီးတော့သူတ္တမဘာကိုကျေးဇူးတင်လိုက်တာနော်ကျေးဇူးတင်လိုက်တာဘာတိုက်တော့ပြန်ပြီးတော့ကျေးဇူးဆက်ရမှာမသိတော့ဘူးတဲ့ဒီလိုနဲ့ဘာနဲ့ကျေးဇူးဆက်ရမှာမသိတော့ပရိသရသူတ္တမဘာကိုမေးတယ်ရင်သူရသမားရေးတဲ့ငါကအမေတန်ကတရားလေးဖို့အဖို့တန်လာတဲ့တရားလေးဖို့ကိုနာကြတဲ့အတွက်ကြောင့်မင်းအခွင့်မင်းကိုအခွင့်အရေးတွေပေးပါရစေတောင်းရင်လည်းစုကိုတောင်းပါနော်အဖို့တန်တဲ့တရားဆိုတော့ပြောမယ်အဲ့ဒီကာရာတွေကတကာရာကိုတရားတန်တဲ့အဲ့ဒီတုန်းကစာလုံးဝတော့တတရာခေါ်တာပေါ့သို့တော်သူရသမားရဲ့နန္ဒဘုနာထံကနာကြလို့တရားမကောက်တကာရာကိုတထောင်စုချလိုက်တကာရာကိုဘယ်လောက်စုချလဲတထောင်လေးကလာဆိုတော့ဒီထောင်စူးချရတယ်တကယ်တော့ तू ကတသိန်းဆိုလို့စူးချနိုင်တယ်သူ့ရဲ့သူတော်မရဲ့သူ့ရဲ့တန်းပြီနန်းတော်တွေပေးဆိုလို့ပေးနိုင်တယ်ဒီဖို့တန်တဲ့တရားတွေကိုနာကြရလို့အဲ့လားလူပဲသူတော်မထံကနေပြီးတော့ဒီပရိသရာဒီတရားလေးဖို့နာကြရတော့ तू ဖို့တန်လို့ကဲမင်းလူချင်းတဲ့စုကငါပြေးပြရစေဆိုတော့သူတော်မထံလည်းစုလေးမျိုးအခွင့်အရေးလေးကိုတောင်းဆိုတယ်ပေါ့အတူတူချင်းချင်းသွားကြဆိုနံပါတ်1တောင်းဆိုတဲ့အခွင့်အရေးကပရိသတ်ရာကြီးတဲ့မင်းကိုချမ်းချမ်းသာသာရှိနေတာကိုအနှစ်တရာငါမြင်မရစေအနှစ်တရာငါမြင်မရစေအနှစ်မလောက်လဲမင်းကိုချမ်းသာသာရှိနေတာကိုအနှစ်တရာငါမြင်မရစေဆိုတော့ငါလည်းအနှစ်တရာမင်းလည်းအနှစ်တရာအသက်ရှင်မရစေအသက်တရာရှင်နေတာကိုငါလည်းတတရားရှင်နေတာကိုမြင်ပြရစေနံပါတ်1တောင်းဆိုတာနော်မင်းလူသားမစားပါနဲ့လို့တောင်းဆိုရင်ရတာဘယ်သူတန်ပြောရင်စေစုသွားမှာဆိုမတောင်းဆိုသေးဘူးအဲ့ဒါနဲ့အဲ့ဒီစုကိုလည်းပေးလိုက်တယ်အဲ့တော့သူ့ကိုမတတ်တော့ဘူးဒါလွတ်သွားပြီနံပါတ်2တောင်းတဲ့စုကမင်းဖန်တာတဲ့ဘယင်တွေကိုလည်းရှင်ပြင်းတွေကိုလွတ်ပေးပါဒါလည်းသဘောတူလိုက်နံပါတ်3ကတော့မင်းမန်တာတဲ့အရှင်ပြင်းတွေကိုသူတို့တိုင်းပြင်းရအောင်ကြာကြာနာနာတည်တည်ချာချာပို့ပေးလိုက်ပါဖြစ်တယ်လို့လှုပ်လိုက်မှဆိုလို့တော့အဲ့ဒါကိုလည်းသဘောတူလိုက်ခွင့်ပေးနိုင်တယ်နံပါတ်4ကတော့လူသားမစားဘူးတောင်းဆိုပါရစေအဲ့ဒီမှာ
မောရိသာရာထားပြီးတော့ရည်တော့တာပဲနော်ပုရသမရဲ့တဲ့တကယ်တော့ငါလူသားတွေဆိုအကြောင်းကြောင့်ငါငါရဲ့နန်းတော်တွေငါရဲ့တိုင်းပြည်တွေငါရဲ့ဇနီးမယားသမီးသားတွေငါရဲ့စီးစင်းတွေစွန့်ပြီးတော့ဟိုက်တော်တွေကိုတယောက်ထဲလာနေရတာဒီလူသားမစားဘူးဆိုရဆူတော့ငါမပြေးပြရစီနဲ့ငိုးယိုပြီးတော့တောင်းဆိုတယ်နော်တရားကိုသိလို့မလို့သုရသမဘုရင်ကစောစောကလေးကပရိသတ်တော်ပြောတယ်ဟုတ်ပြီမင်းငါ့ကိုအခွင့်အလေးကိုတောင်းဆိုခိုင်းတယ်ဆူလေးမျိုးတောင်းဆိုခိုင်းတယ်ဒီကိမင်းမပေးဘူးဆိုလို့ရှိရင်ဘယ်ပညာရှိကဆုံးဖြတ်ပေးမှာတော့တောင်းဆိုခဲ့တာရှိတယ်ဒါနဲ့မင်းကစကားမတည်တဲ့လူပဲဆိုပြီးတော့ပရိသတ်တော်ကိုပြန်လူသားစားတဲ့အကျင့်ကိုမစွန့်လွတ်နိုင်မစွန့်လွတ်နိုင်မစွန့်လွတ်နိုင်တော့မစွန့်လွတ်နိုင်ဖြစ်နေတဲ့ပရိသတ်တော်ကိုဒီနေရာမှာဖះလုံးသူတတော်မှာဆုံးမတာလေးမှတ်သားစရာလေးပြောပြအောင်နော်ဥစ္စာပစ္စည်းရဲ့ခြေလက်အင်္ဂါရဲ့နှစ်ခုတစ်ခုခုစွန့်လွတ်ရဆရာကျုံးလာပြီဆိုလို့ရှိရင်ပရိသတ်ရဲ့အတ္တရောဓမ္မကံနဲ့ဥစ္စာပစ္စည်းကိုစွန့်လွတ်လိုက်ကဲမေးကြည့်မယ်ဥစ္စာပစ္စည်းနဲ့ခြေလက်အင်္ဂါစွန့်လွတ်ဖို့ကျုံးလာပြီဆိုရင်ဘာကိုစွန့်လွတ်ရမလဲဥစ္စာပစ္စည်းစွန့်လွတ်လိုက်တဲ့ခြေလက်အင်္ဂါတော့ထိမကန်းနဲ့နောက်တကခြေလက်အင်္ဂါနဲ့ကိုယ့်ရဲ့အသက်စွန့်လွတ်ရဖို့ကျုံးလာပြီဆိုလို့ရှိရင်အသက်တော့သိမကန်းနဲ့ပရိသတ်ရဲ့ခြေလက်အင်္ဂါကိုစွန့်လွတ်လိုက်နံပါတ်3သူတော်ကောင်းတရားသူတော်ကောင်းတရားနဲ့အဲ့ဒီပစ္စည်းဥစ္စာတွေရဲ့ခြင်းလက်အင်္ဂါရဲ့အသက်ရဲ့ဆုံးလို့ကြုံလာမယ်ဆိုလို့ရှိရင်ပရိသတ်တာမင်းဆင်းရဲနဲ့သွားမယ်။နောက်သူတော်ကောင်းတရားကိုတော့မစွန့်နဲ့ပစ္စည်းဥစ္စာတွေခြင်းလက်အင်္ဂါတွေအသက်ကိုတော့ဆုံးလို့လိုက်ပရိသတ်တာမင်းခုသူတော်ကောင်းတရားတွေကိုနာကြွယ်ရပြီကျင့်သုံးွယ်ရနေပြီမင်းသူတော်ကောင်းတွေရဲ့လမ်းကိုရှောက်လိုက်ပါဖခင်ကဥပမာနဲ့ပြောလိုက်မှငွေငွေနဲ့လူသားမစားဘူးဆိုတော့တောင်းတဲ့ဆုကိုခွင့်ပေးလိုက်တယ်ဒီလိုနဲ့ပရိသတ်ရကျွတ်သွားရောပေါ့လူလည်းမတတ်တော့လူသားလည်းမစားတော့သူတော်ကောင်းဖြစ်သွားပြီဒီလိုနဲ့သူ့ကိုယ်သူရှက်နေတယ်သူရသမမင်းကသူနေတိုင်းနဲ့နန်းတော်ကိုပြန်ခေါ်ဖို့သူမလိုက်ရဲဘူးဖြစ်နေတယ်ဒီနေရာမှာပရိသတ်ရနေပြီးတော့သူရသမကိုဒီမှာမကြောက်ချင်းရဲ့အကြောင်းလေးကိုမေးပြီဒီမှာမကြောက်ချင်းအကြောင်း၅ချက်မနှချက်လေဗျာကလျာဏအနေကရူပပောရိသာရသံမပောရိသာရဆွေပောရိသာရမိမယာ၅သည်အနေကရူပကမြားပြားလာစွာဝန်သောကလျာဏကုသိုလ်ကောင်းမှုတို့ကိုကတ္တာပြုအပ်ပြီးပါပြီပောရိသာရရေတဲ့ငါမှာကောင်းမှုမှန်သမျှအလုံးကိုငါပြုလုပ်ပြီးဒါနကုသိုလ်ကောင်းမှုတွေသီလဣဒာလုပ်တာတွေအလူပေါင်းမျိုးစုနော်မိဘတွေထောက်ပံ့တာတွေအကုန်လုပ်ပြီးကုသိုလ်ကောင်းမှုမှန်သမျှငါဘဝမှာပြုပြီးဖြစ်လို့မငါအသေးမှမကြောက်တော့ဘူးတဲ့နော်နံပါတ်၁သုဒ္ဓတော်မှာဒီမှာမကြောက်ခြင်းအကြောင်းကကောင်းမှုမှန်သမျှပြုပြီးဖြစ်လို့တဲ့ဘာဖြစ်လို့လဲဗျာငါဘဝတစ်ချောင်းလုံးမှာဒါနသီလဘာဝနာကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအစုံမကြံရစံပြပြုခဲ့သည်ဘယ်ချိန်သေးပြောက်ငါမကြောက်နောက်ဘဝလမ်းဖြောင်းမီဒီမှာမကြောက်ခြင်းအကြောင်းနံပါတ်၁ရနံပါတ်၂သွားမယ်နော်ပိတာဇမာဇေဘောရိတာရာမေမယာငါသည်ပိတာဇာကျေးဇူးရှင်ဖခင်ကြီးကို၎င်းမာတာဇမြေမိုးတောင်းမကကျေးဇူးကြီးမားလာသည့်မိခင်ကြီးကိုလောကဥပတိတာကောင်းစွာပြုစုလုံကျွေးပြုအပ်ခဲ့ပါပြီ။ပရိသတ်ရာရေးတဲ့ငါမှမိဘရှိတယ်။ငါမိဘနှစ်ပါးကိုမိဘဖြစ်တဲ့ပုဂ္ဂိုလ်တွေကိုသာသမီဝတ္တရားကြည်အောင်ငါမိဘဖြစ်တဲ့နေရာမှာမိဘဝတ္တရားကြည်အောင်ငါပြုလုပ်ခဲ့ပြီ။ဒါကြောင့်မလို့မိဘနှစ်ပါးဝတ္တရားကြည်ပြုနေငါနံပါတ်နဲ့ဘာကြောင့်ဒီမှာမကြောက်တာလဲ။မိဘနှစ်ပါးဝတ္တရားကြည်ပြုခဲ့လို့ဆိုကြည့်လိုက်မိဘနှစ်ပါးမိဘနှစ်ပါးဝတ္တရားဝတ္တရားကြိုးစားပြုခဲ့သည်ကြိုးစားပြုခဲ့သည်မဲ့ချိန်သေးပြောက်ငါမကြောက်အဲ့တော့ဒီမှာမကြောက်ခြင်းနံပါတ်1အကြောင်းတရားเนาะငါကိုယ်တိုင်ကမိခိုင်းမိဘတွေကိုတာသမီဝတ္တရား5ပါးเนาะကျွေးမမပြဆောင်ရဈေးမမွေးခန်းတည်းစီလူများဝေ၍စောင့်နေမျိုးနှုတ်ဝငါသွဲကျင့်ပွဲတားတို့တာသာသမီတရား၅ပါးနဲ့ငါသာသမီနေရာအနေကြီးချင်းကတည်းကငါမိဘနေရာရောက်တော့လည်းပဲမကောင်းမြတ်တာကောင်းအောင်ကျုံလဲအတက်တင်စီ
မိဝေနီးရင်ထိမ့်များခြင်းလင်ဝင်ငါရင်ဖခင်မေတို့ဒါဆိုတဲ့အတိုင်းမိဘဝတ္တရား၅ပါးဝင်ငါပြုလုပ်ခဲ့တယ်ဒါကြောင့်မိဘဝတ္တရားသားသမီးဝတ္တရား၅ကြည်ယူငယ်လို့ငါတင်မမကြောက်တော့ဘူးတင်မမကြောက်ရှင်အကြောင်းမတစ်ချက်ရပြီလေတစ်ချက်ရသွားပြီနံပါတ်၃သွားမယ်ဓမ္မေနမေဣတရိယံမတ္တထံပရိသာရဆွေပရိသာရမိများငါသည်ဓမ္မေနမင်းကျင့်တရား၁၀ပါးနဲ့အညီဣတရိယံမိမိရဲ့အတိုင်းမျိုးကိုပတ္တထံဆုံးမပြီးအုပ်ချုပ်ခဲ့ပါပြီပရိသာရရေတဲ့ငါကငါ့ရဲ့အတိုင်းမျိုးကိုမင်းကျင့်တရား၁၀ပါးနဲ့အညီအုပ်ချုပ်ခဲ့လို့ငါသိမှမကြောက်တော့ဘူးတဲ့မင်းကျင့်တရားဘယ်နှပါး၁၀ပါးဆိုကြည့်လိုက်မင်းကျင့်၁၀ပါးညီအညာညီရွာဥက္ကဲ့သည်ဘယ်ချိန်သေးပြောက်ငါမကြောက်ကဲတို့ဘုသူတာအချင်းချုပ်ပြောပြမယ်မင်းကြီးတရားဘယ်နှပါဆယ်ပါဆိုတာကဒါနရေသီလရေပရိစ္ဆာကဧဇဝမတ္တဝတပအဂေါရဏအဝိဟိန္ဒခန္တီအဝိရောဒနာဒါနဆိုတာတန်သူပြည်သားတွေကိုပေးကမ်းလှူဒန်းပြီးတော့အုပ်ချုပ်တယ်သီလဆိုတာကတော့အဲ့ဒီမင်းကငါးပါးသီလအမြဲတမ်းစောင့်ထိုင်ပြီးတော့အုပ်ချုပ်တယ်ပရိသတ်ကစွန့်ကြဲတာတိုင်းသူပြည်သားတွေကိုအဲ့တော့ဖြောင့်မတ်တယ်မင်းတွေကအတုဒ္ဒသမမင်းကသူ့ရဲ့တိုင်းသူပြည်သားတွေကိုဖြောင်းပြောင်းမှန်မှန်နော်အုပ်ချုပ်ခဲ့တယ်မတ်တဝါဆိုတာနုညံ့တာသူ့ရဲ့တိုင်းသူသူ့ရဲ့တိုင်းပြည်ကိုနုနုညံ့ညံ့အုပ်ချုပ်ခဲ့တယ်တပဆိုတာကဒါပြေလောက်ကဥပုပ်ရက်ဒီမှာလည်းပဲအဲ့ဒီရှင်ပြင်းကဥပုပ်ဆောင်တယ်။ရှင်ပါသီလဥပုပ်တရားကျင့်သုံးပြီးတော့တိုင်းပြည်ကိုအုပ်ချုပ်ခဲ့တယ်။နောက်တော့အဂေါတနာတိုင်းသူပြည်သားတွေအပေါ်မှာဘယ်တော့မှစိတ်မဆိုးဘူး။အဝိဟိန္ဒတိုင်းသူပြည်သားတွေကိုဘယ်တော့မှမငြင်းစဲပဲနဲ့အုပ်ချုပ်ခဲ့တာ။နောက်တော့ခန္တီဆိုတာအသီးခံတာတိုင်းသူပြည်သားတွေအပေါ်မှာသီးခံပြီးတော့အုပ်ချုပ်ခဲ့တယ်။နောက်အဂေါအဝိရောဒနာအဝိရောဒနာဆိုတာတိုင်းသူပြည်သားတွေနဲ့ဘယ်တော့မှမဆန့်ကျင်ဘူးတိုင်းသူပြည်သားတွေရဲ့အလိုဆန္ဒကိုလည်းရုပ်ပြီးတော့အုပ်ချုပ်ခဲ့တယ်အဲ့ဒါမင်းကြီးတရား၁၀ပါးမင်းကြီးတရား၁၀ပါးနဲ့အညီအုပ်ချုပ်ခဲ့လို့လည်းငါအသေးမှမကြောက်တော့ဘူးတဲ့အသေးမှမကြောက်ချင်းအကြောင်းမတချင်ရပြီလေသုံးချက်ရှိသွားပြီနော်ဒီညနာနေရပါတရားဒီမှာမကြောက်သူများတရားနံပါတ်၄သွားမယ်ညာတိသူမိတ်တေသူကတာမိကာရာသမ္မာပရိသတာအဆွေပရိသတာမိမယာငါသည်ညာတိသူစာဆွေမျိုးတို့ပေါ်၌၎င်းမိတ်ကတာကာရကျေးဇူးပြုအပ်ပြပါပြီပရိသတာရေတဲ့ငါရဲ့ဆွေမျိုးတွေကိုလည်းကျေးဇူးပြုပြီးပြီငါရဲ့မိဆွေတငယ်ချင်းအပေါင်းအသင်းတွေပေါ်မှာလည်းကျေးဇူးပြုပြီးပြီဒါကြောင့်ငါကဆွေမျိုးညာတကမိသားတွေပေါ်မှာကူညီနိုင်သမျှကူညီဆောင်လျှောက်ခဲ့တဲ့တို့ကြောင့်ငါဒီမှာမကြောက်တော့ဘူးတဲ့เนาะဆိုကြည့်လိုက်ဆွေမျိုးညာတကဆွေမျိုးညာတကမိဘခဲ့ဘယ်ချိန်သေးပြောက်ချိန်သေးပြောက်ငါမကြောက်နောက်ဘဝလမ်းပြောက်မီဒီမှာမကြောက်ခြင်းရဲ့အကြောင်းတရားပဲနှစ်ပါးရပြီလေသာမာမေဒိဏမေဒါနံဘုရားဘုနံသမ္မာပရိသတာဆွေပရိသတာမိမယာငါသည်ဘုရားများသောအပြာဖြင့်မုံနှံများစွာကုန်သောအလူခံပုဂ္ဂိုလ်တို့အားဒိဉ္ဒါနံအလူဒါနကိုဒိဉ္ဒံပေးလိုအပ်ပြပါပြီပရိသတာရေတဲ့ငါအလူခံပုဂ္ဂိုလ်မျိုးစုံကိုအလူမျိုးစုံငါပေးလိုခဲ့ပြီတဲ့ဒီကဲ့သို့ကုသကောင်းမှုတွေရှိနေတဲ့အကြောင်းငါတေးမှမကြောက်တော့ဘူးဆိုကြည့်လိုက်လူကံပုဂ္ဂိုလ်မတွန့်တို့ဘူရှံမောင်းလူခဲ့သည်မချိန်သေးပြောက်ငါမကြောက်နောက်ဘဝလမ်းပြောက်မီဒီမှာမကြောက်ခြင်းအကြောင်းမနှစ်ပါးရသွားပြီလေဓမ္မေထီတော်ကောမရဏတအပါယေဓမ္မေကုသိုလ်တရား၌တိတော်တိတော်မာတိတာသေပိမာဘာယေကြောက်ရပန်းနီပရိသရရေတဲ့ကုသိုလ်ကောင်းမှုမှတီးနေတဲ့ကုသိုလ်ကောင်းမှုတွေရှိနေတဲ့ငါကသေပိကိုဘယ်လိုလုပ်ကြောက်ရမှာလဲအတူချုပ်လိုက်မယ်ဆိုလို့ရှိရင်က
ကုသိုလ်ကောင်းမှုရှိတဲ့လူတွေဒီမှာကြောက်စရာလူတွေလားဗျာလို့တော့ဘူးတဲ့အဲ့ဒီသုဒ္ဓတော်မဇတ်မှာသုဒ္ဓတော်မမင်းကြီးကကုသိုလ်ကောင်းမှုတွေရှိမှရှိလို့ဒီမှာမကြောက်တယ်လို့တို့သူတို့ကောင်းနေလည်းပဲဒီမှာကြောက်စရာလူတွေလားလို့တော့ဘူးတဲ့ဓမ္မေတိတော်ကောမရဏတဘာယေဓမ္မေကုသိုလ်ကောင်းမှု၌တိတော်တိသောမာတိသောငါနှင့်သူသောကောအဘယ်မီသောသူသည်မရဏတသေးပေးမှာဘာရေကြောက်ရပန်းအန်ဤဒီလိုနဲ့ပရိသတ်ရာအတိမမကြောက်ခြင်းအကြောင်း၅ချက်သိသွားတယ်နော်သူတို့ကတရားတွေသိသွားတော့ပရိသတ်ရာသူတို့ကောင်းတော့ဖြစ်သွားပြီသို့တော်တိုင်းမြင်မပြောင်းရဲသေးဘူးနော်တိုင်းမြင်ပြောင်းရဲဘူးပြောင်းအောင်လို့ဘို့လို့သုဒ္ဓတော်မောင်ကနေအတင်းစီယုံတယ်စီစီနေပြအစီယုံနန်းတော်တွေပြောပြီးစီယုံပြီးတော့နောက်ဆုံးတော့ပရိသတ်ရာကသူ့ရဲ့နန်းတော်ပြန်ပါသွားပြီသုဒ္ဓတော်မခေါ်သွားတယ်ဘုသူကခေါ်သွားတာလေသုဒ္ဓတော်မကဲနိုင်သူနန်းတော်ပြန်ရောက်ပြီဆိုပါစို့နန်းတော်မှာကလားဆိုတဲ့အမကြီးရှိတယ်သူ့ရဲ့ဘုရင်မကြီးရှိတယ်သူ့ရဲ့အင်ရှင်မင်းသူ့ရဲ့သားတော်အင်ရှင်မင်းသားရှိတယ်သုံးယောက်ရှိတယ်အဲတိုင်းသူပြည်သားပရိသတ်လည်းရှိတယ်ကြိုးဆိုးနေကြတယ်နော်သူကမဝင်ရဲဘူးသုဒ္ဓတော်မဥဆောင်ခေါ်သွားတော့ပြန်ရောက်သွားပြီဒီဝိလိမာလာကြီးဟိုသူ့ကြွတရားရသွားတော့ရန်တာဖြစ်တော့နော်ဆုံးကံထွက်ဖို့မုံမရေဖြစ်နေတယ်လို့ပေါ့အဲ့လားလို့ပဲပရိသတ်ရာရှက်ကိုရှက်ကံဖြစ်နေတယ်သို့တော့ဒီလူချင်းကြီးဖြစ်သွားတဲ့ပရိသတ်ရာကိုအမတ်ကြီးအားရောဘိမာကြီးအားရောအင်ရှင်မင်းသားရောတန်တပြည့်တဲ့လက်မကန်ကလေးနဲ့ပြောသွားတာသိမှသားစရာကောင်းတယ်လက်ခံကြအောင်နော်အမတ်ကြီးလည်းမနှချက်တုံးဆိုတာနံပါတ်၁ကအဆွေခင်မွန်းတယောက်ကနောက်ထပ်အဆွေခင်မွန်းတယောက်ကိုအမြဲတမ်းအနိုင်ယူနေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကအဆွေခင်မွန်းခေါ်မဟုတ်တော့ဘူးမိမယ်ဆွေခင်မွန်းတယောက်ကနောက်တဲ့ဆွေခင်မွန်းတယောက်ကိုအမြဲတမ်းအသာစီးကနေတဲ့အနိုင်မဲ့ယူနေတယ်အဲ့ဘုကဆွေခင်ကောင်တယောက်ဟုတ်သလားမဟုတ်ဘူးပါမတစ်ချက်တော့မှတ်လိုက်နံပါတ်2ကလင်းကိုအမြဲတမ်းအနိုင်ယူနေတဲ့ဇနီးမယားတီမယားကောင်မဟုတ်ဘူးလင်းအောင်ကြကိုအမြဲတမ်းအနိုင်ယူနေတဲ့ဇနီးမယားကမယားကောင်ဟုတ်ကဲ့လားဗျာမရကောင်းမဟုတ်ဘူးမနှချက်ရှိဘူးလေအဲတော့ကအိုမင်းမဆွမ်းဖြစ်နေတဲ့မိဘကိုမလုံကျွေးတဲ့မထောက်ပံ့တဲ့သားသမီးတွေကသားသမီးကောင်းမဟုတ်ဘူးအိုမင်းဆွမ်းဖြစ်နေတဲ့မိဘတွေကိုမထောက်ပံ့တဲ့သားသမီးတွေကဘာလဲလဲသားသမီးကောင်းမဟုတ်ဘူးမနှချက်ရပြီလေပြိဿလည်းမသူကဘယ်မှာကြီးလဲဆုံးမခြင်းနဲ့တားလည်းဆုံးမခြင်းနဲ့နော်ဟိုကလားအမကြီးဘူးလဲဆုံးမခြင်းတော့ဒီစကားတွေပြောနေတာနံပါတ်၄သွားမယ်နံပါတ်၄ကပညာရှိသူတော်ကောင်းမပါတဲ့အစီဝေးသဘင်ကအစီဝေးသဘင်မမီမရဘူးပညာရှိသူတော်ကောင်းမပါလို့ဒါဆိုရင်ပညာရှိသူတော်ကောင်းမပါတဲ့အစီဝေးသဘင်ကအစီဝေးကောင်းသဘင်ကောင်းမီးသလားဗျာမမီဘူးမနှချက်ရှိဘူးလေနှချက်ရှိသွားပြီနောက်တော့ကသူတော်ကောင်းတယောက်သူကသူ့ကိုယ်သူတော်ကောင်းလို့ခံယူထားတယ်လေသူပြောလိုက်တာအမှားတွေကြီးပဲမဟုတ်မှန်တာတွေပြောနေတယ်မူသားစကားကိုစိုးနေတဲ့သူတော်ကောင်းတယောက်ဒီသူတော်ကောင်းမဟုတ်သူတော်ကောင်းဆိုလို့ရှိရင်ရာဂဒေါသမောဟကိုဆွန့်လွန်ပြီးတော့ဟုတ်မှန်တဲ့သူတော်ကောင်းတယောက်ကမဟုတ်မှန်တဲ့မူသားစကားတွေပြောနေမှာဆိုလို့ရှိရင်သူတော်ကောင်းဟုတ်ကဲ့လားဗျာမဟုတ်ဘူးအနှချက်ရသွားပြီလေငါးချက်ရှိသွားပြီနောက်တော့ကလူတယောက်သိပြီးတော့တော်တယ်တက်တယ်ပညာရှိတယ်ဒါပေမဲ့ပြိတ္တအလယ်မှာပြောရဲဆိုရဲမရှိဘူးမပြောရဲဘူးမဆိုရဲဘူးအဲ့ဒီပုဂ္ဂိုလ်ကပညာရှိမဟုတ်ဘူးနော်အနှချက်ရသွားပြီလေ၆ချက်ရှိသွားပြီနောက်တကဒီကိုအမြဲတမ်းအနိုင်ယူနေတယ်အဲ့ဒီမင်းတယောက်ကမင်းကောင်းဖို့ဘူးเนาะမင်းတယောက်တားတယောက်ကမင်းဖြစ်သွားပြီရှင်ပြင်ဖြစ်သွားပြီသူ့ရဲ့ဖခင်ဖြစ်တဲ့ဘုရင်ကြီးကိုအမြဲတမ်းအနိုင်ယူနေတယ်ဘုရင်ပြိမိသားရနဲ့အစာတက်တယ်လို့ပေါ့အဲ့ရှင်ပြင်ကရှင်ပြင်ကောင်းဖို့ဘူးတဲ့အကုန်လုံးမနှချက်ရလဲဘုရားလုံးသုဒ္ဓတော်မကပြိတ္တအလယ်မှာဆုံးမသွားတဲ့အချက်ကလေး9ချက်သိပြီးတော့မှတ်သားစရာကောင်းเนาะဆွေကမွန်းတယောက်ကောင်းတယောက်ကဆွေဝန်းတယောက်ကိုအနိုင်ယူနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဆွေကမွန်းကောင်းမဟုတ်လေအောင်ကြောက်ကိုအမြဲတမ်းအနိုင်ယူနေတဲ့ဇနီးမယားသည်အဲ့တယောက်ကမယားကောင်းတယောက်မဟုတ်ဘူးနောက်တစ်ခါအိုမေမဆွမ်းဖြစ်နေတဲ့မိဘတွေကိုမလုံကျွေးမထောက်ပံ့မပြုစုတဲ့သားသမီးသည်သားသမီးကောင်းမဟုတ်ဘူးပညာရှိသူတော်ကောင်းမပါတဲ့အစီဝေးသဘင်သည်အစီဝေးသဘင်မမီမြဘူးနောက်တစ်ခါမောမနာရည်ပြောဆိုနေတဲ့သူတော်ကောင်းတယောက်ကသူတော်ကောင်းမဟုတ်ဘူးသူတော်ကောင်းမှန်လို့ရှိရင်ရာဂဒေါသမောဟကိုစုံချောင်းတရားတွေစကားတွေ
ဟုတ်မှန်တဲ့သစ္စာတရားတွေကိုပြောနေကြရမယ်။နောက်တော့ကလူတယောက်ကသိပြီးတော့တော်တယ်တတ်တယ်ပညာရှိတယ်သို့တော့ပြိဿလည်းမှာသူကဘာမှမတတ်သလိုပဲငြိမ်းပြီးတော့နေတယ်ဘာမှလည်းမပြောဘူးငြိမ်းနေတယ်စွန့်ဆောင်နိုင်စွမ်းရှိတယ်လုံနိုင်စွမ်းရှိတယ်သို့တော့အဲ့ပုဂ္ဂိုလ်နောက်ဆုံးချက်ကတော့သားတယောက်အရှင်မင်းသားတယောက်ဘယင်းဖြစ်လာတယ်ဖခင်ဘယင်းကြီးကိုအမြဲတမ်းအတိုင်ယူနေတယ်အဲ့ပုဂ္ဂိုလ်အဲ့တယောက်ကမင်းကောင်းတယောက်ဟုတ်ကဲ့လားဟုတ်ပါဘူးလို့အဲ့ဒီပြိဿလည်းမှာသုဒ္ဓသမားကအဆုံးမှာအချက်ခုနှစ်ချက်ဗျာအဲ့ဒါဆိုလို့ရှိရင်ဒီနေ့ဒီမှာမကြောက်သူများတရားမှာပြန်ပြီးတော့ခြုံကြည့်အောင်နန္ဒပုံနာထံကနေပြီးတော့သုဒ္ဓသမားနားတဲ့တရားကဘယ်နှပုံလေးပုံကျက်ဖုံးပြီးပရိသရကိုသုဒ္ဓသမားကငါဘယ်တော့မှမူသားမပြောပါဘူးကွာဆိုပြီးတော့ဥပမာရင်းနဲ့ပြောခဲ့တယ်ဘယ်နှမျိုး gain လက်လက်လက်မထောင်ပြောက်လေးမျိုးဥမာနေပြီနော်နံပါတ်1ဥမာနေနေလားနံပါတ်2ကမြေကိုဥမာပေးတယ်နံပါတ်3ကကဘာမြေကြီးကိုပေးတယ်နံပါတ်4ကမြေမတော်ဥမာပေးတယ်နော်ဟုတ်ပြီနောက်တကသုရသောမဘင်ကမင်းနေဘင်မာကြီးတွေအမတ်ကြီးတွေဘင်မာကြီးတွေအင်းရှင်မင်းသားတွေတိုက်သူပြည်သားရှေ့မှာနော်မောင်းမနိုင်အနိုင်မရွက်တဲ့အရာတွေ့ဆုံးမခဲ့တယ်ဘယ်နှချက်ခုနှစ်ချက်ခုနမပြောတာဆိုတော့မေးသေးဘူးအဲဒါဆိုလို့ရှိရင်တို့ဒီနေ့ညစေဝနာရှိတဲ့တို့ဒကာမတွေကိုဘုံကကျေးဇူးဆက်တဲ့အနေနဲ့ဟောပေးတဲ့တရားကဘာတရားဘေဇက်ကိုအခြေခံပြောပြတာလဲမာသုရသောမဇက်ဇက်နာမည်ကဘာလဲမာသုရသောမဇက်ကိုအခြေခံပြီးအစာစင်ပြီးဟောကြားပေးတဲ့ဒေမမကြောက်သူများတရားကိုအလုံးကိုစီသဘောပေါက်ဝမ်းမြောက်ပြီးတော့မိမိတို့တို့တွေလည်းပဲဒေမမကြောက်ခြင်းအကြောင်းတရားကိုလိုက်နာကျင့်သုံးနိုင်ကြပါစေတဲ့ကဲအသိမကောက်ချပြီးပဲလိုက်ဆိုကြည့်ကောင်းမှုမှန်သည်မြတ်ကောင်းမှုမှန်သည်မြတ်မကြံရစံပြပြုခဲ့သည်စံပြပြုခဲ့သည်တစ်ချိန်သေးပြောက်ငါမကြောက်နောက်ဘဝလမ်းဖြောင်းမီမိဘနှစ်ပါးဝတ္တရာကျိုးစားပြုခဲ့သည်ဘယ်ချိန်ဆယ်ပြညီအညာပြည်ရွာဥခဲ့သည်ဘယ်ချိန်သေးပြောက်ငါမကြောက်နောက်ဘဝလမ်းဖြောင်းမီဆွေမျိုးညာတကာမိတ္တဟာတေယပံဘုကူခဲ့သည်ဘယ်ချိန်သေးပြောက်ငါမကြောက်နောက်ဘဝလမ်းဖြောင်းမီအလူကံပုဂ္ဂိုလ်မတွန့်တို့ဘူရှံမောင်းလူခဲ့သည်ဘယ်ချိန်သေးပြောက်ငါမကြောက်နောဘဝလမ်းဖြောင်းမီဝတရားကြည်မှပျော်ရွှင်ရာနောင်တမရပြီဝတရားကြည်မှပျော်ရွှင်ရာနောင်တမရပြီကဲဒီမှာကြောက်ချင်းဒီမှာမကြောက်ချင်းအကြောင်းတရားဘယ်နှပါမြော်၍ဒီနေ့ညနော်ညညာ3ညလောက်ဟောရမယ်ဒီမှာသုဒ္ဓသမဇက်ကိုတဏှာရဲ့အတွင်းသုတ်ချီတင်ပြီးတော့เนาะအကုန်ဟောပြီးတော့တို့တရားမှာပရိသတ်တွေကိုကျေးဇူးဆက်ခဲ့ပါလိအားလုံးကိုစီလိုက်နာခြင်းသုံးညကမိမိတို့ကြည်မှန်းထားတဲ့နိဗ္ဗာန်ပန်းတိုင်ကိုလှမ်းကန်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း